ဒီဗီဒီယိုလေးအရောဒါကျွန်တော်တို့လူငယ်တွေအနေနဲ့ကိုယ့်ရဲ့လုံနိုင်စွမ်းကိုထူးချောက် limit မဖြစ်တော့ဘို့အကြောင်းကိုပြဖက်နေပါတယ်။ဆိုတော့လူငယ်တွေအနေနဲ့ထူးချောက်ကိုယ့်ရဲ့လုံနိုင်စွမ်း limit မဖြစ်တဲ့ဟူဘာလဲဆိုတော့ဒါကျွန်တော်အရင်ဆုံးကျွန်တော်ဥပမာနဲ့ပြဖက်ပါမယ်။ကျွန်တော်စပြီးဒီဇိုင်းဆောက်တဲ့တုန်းကကျွန်တော်ကွန်ပျူတာမှာ Photoshop မနိုင်ပါဘူး။ ကိုယ်လည်းမနိုင်သေးပါဘူးတက္ကမသားပါပဲဆိုတော့ကျွန်တော် Photoshop မနိုင်တော့ကြတော့ကျွန်တော်မှာဒီ design tools ဖြစ်တဲ့ဒါ limitation တခုဖြစ်သွားတယ်။ဒီနေရာမှာတခုပြဿနာရှိတာက Photoshop ရမှကိုဒီဇိုင်းလုပ်မယ်လို့ပြောမယ်ဆိုရင်ဒါကျွန်တော်ဒီဇိုင်းလုပ်ဖြစ်တော့မှာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်ဘာလုပ်လဲဆိုတော့ Photoshop နဲ့ပုံစံတူတဲ့ software ကိုကျွန်တော်လိုက်ရှာလိုက်ပါတယ်။အဲ့တော့ကြာအဲ့တည်းမှာမှ တခြားအများကြီးတွေ့ရအဲ့ဒီမှာမှကျွန်တော် affinity flow ဟာတွေ့ရ affinity account က ram 2ပဲလို့ရစသည်စတိုင်းဖြစ်ပါတော့တို့ရဲ့ဘဲကွန်ပျူတာနဲ့မဆိုအစဉ်ပြေ light weight software တခုဖြစ်တဲ့အဲ့ဒါကျွန်တော်ဒီ tools ရဲ့ limitation ကိုကြော်ရောင်းနိုင်ပါတယ်โอเคဒုတိယအခါကျတော့ကျွန်တော်ဒီဇိုင်းပြီးတော့ဆိုကျွန်တော် game development လို့ဖို့လုပ်ခဲ့ပါတည်အဲ့ game development မှာလည်းဒါဘာဖြစ်ဖြစ်စပြီးနာမည်ကြီးတာ unity ပါအဲ့တော့ထုံးစံတိုင်းမှာကျွန်တော် unity လုတ်တယ်ပြီးတော့ 3d software blender နဲ့ကျွန်တော်တုံးကြည့်ပါတယ် အဆင်ပြေလ <t> ာ <t> းဆိုတော့ပြည့်ရဒါပေမဲ့ကိုယ့်ရ project ကကြီးရင်ကြီးသလောက်ပြဿနာတက်လာပါတယ်အဲ့တော့ဒီနေရာမှာထပ်ပြီးတော့ကိုယ့်ရ computer tools က limitation ရှိပါပြင်ပါတယ်အဲ့တော့ကျွန်တော်ဘာလုပ်လဲဆိုတော့ထုံးစံတိုင်းပဲ Unity နဲ့အပြိုင်နောက်ထပ် alternative တွေထည့်လိုက်ရတယ်အဲ့မှာပို့ပြီးတော့ source code တွေတွေ့ရပို့ပြီး source code တွေဆိုတာဥမာအမေဆန်ကထုတ်တဲ့ file တွေရှိရယ် Sony ကထုတ်တာတွေရှိရယ်ပြီးတော့ Java Engine ရှိရယ် Epic ကထုတ်တာပေါ့နော်အဲ့ဒါတွေအကုန်လုံးက game development လုပ်မယ်ဆိုရင်အရင် အကြီးရေတော့လိုက်ဝေးဟာလေးလေးတွေ့ပါလိုက်ဝေးဟာလာလေးမှာတော့ကွန်ပျူတာနဲ့ kait မေဟာတစ်ခုကိုကျွန်တော်ရှားတွေ့ခဲ့တယ်အဲ့ဒီအတွက်လဲကျွန်တော်လိုက်ခဲ့ပါတယ်ကတို့သူဟောပါဆိုတော့ကျွန်တော်ပြောချင်တာကကျွန်တော်လူငယ်တွေအနေနဲ့ကိုယ်မှာမရှိရဟာအတွက်ကိုကိုပြတ္တနာမဖြစ်တတ်စင်ပါဘူးကိုယ်မှာမရှိဘူးဆိုရင်ဒါကိုအဲ့အတွက်ကြော်လွှားเสียကုံတခုမှာကျွန်တော်လူငယ်တွေအနေနဲ့ဒီဂုန်းကိုတဲ့တဲ့ကြီးကြော်မလားဘေးကနေကွက်ကြော်မလားဆိုတာရှိပါတယ် မတည့်တဲ့ကျမလို့ဆိုတော့ဥပမာ Photoshop မရှိဘူး Photoshop ရှိရ computer ဝယ်မယ်ဒါတည့်ကြအားโอเคဒါပေမဲ့ Photoshop ရှိမှ computer ဝယ်မယ်ပစံကုန်မယ်ကိုနေနဲ့ပတ်ချက်မတတ်နိုင်လို့ဆိုရင်အဆင်မပြေဘူးလေအဲ့ခါကျရင်ဘယ်လိုလုပ်မလဲကိုကလှုပ်ချင်တာကဒီဇိုင်းလှုပ်ချင်တာကိုရဲ့လုံနိုင်တဲ့စွိုင်း tools ကိုဒီ tools ကြောင့် limitation ဖြစ်သွားအောင်တက်ပြီးတော့ချောတင်ပါလေဆိုလိုချင်တာကသူနဲ့ဟာကိုကိုအနေနဲ့ဘယ် tools ကြောင့်ဘာကြီးမရှိလို့ကိုဒါမလို့ရဘူးဆိုတဲ့ဟာမျိုးကိုမဖြစ်စေချင်တာပါ โอเคအဲ့ဒါဆိုကျွန်တော်တို့ tools နဲ့ limit မရှိ limit ပြတ်သွားရင်ဥပမာလေးကျွန်တော်တခုပြပြပါမယ်ဒါကတော့ကျွန်တော်ရဲ့အတိတ်တယောက်ပါသူက game ကစားတာအရင်သဘောကျတယ်ပြီးတော့ game streaming လုပ်နေတယ်ပေါ့နော်ကျွန်တော်သလင်နေတယ်အဲ့တော့ကျွန်တော်ကသူ့ကိုပြောတယ်အဲ့ဒါဆိုရင် gaming computer ต no, mm. so, ัวครูเว้ยเนาะกောက်เนี่ย game stream ลงมาဆိုရင်ပေါ့เนาะဒါပေမဲ့ game stream ลงဖို့ gaming computer ตัวခုလည်းမလို့တည်းခုကိုအနေနဲ့မပါလောက်အောင်လဲဆိုတော့အရင်ဆုံး fan สู้ကိုနေ audience ตัวခုဆိုကိုဘူးလဲကိုဘာလောက်နေလဲဆိုတော့လူတွေတောင်အရင်လောက်ပြီးတော့มา gaming computer เว้ยบางทีလึกလဲဆိုတော့ถ้าเจ้า gaming computer ဆ so, ိ re, ုอ่ะဈေးပေါ်ရဲ့พิเศษตัวခုမဟုတ်ဘူးအဲ့ဒါတော့မรู้ကိုအနေနဲ့ limitation ตัวခုထွားပြန်အဲ့တူအတွက် ဒီထုံး machine ကိုတူတူအနေနဲ့ gaming computer တွေ다တိနေချေ35သိန်း320နဲ့35သိန်း320အထက်ရှိရေ computer တလုံးရှိရဲ့တော့ကိုသူ stream မလုပ်လို့သူပြောရေဒါမှမဟုတ်ကျွန်တော် recommend ပြရာကျွန်တော်ဖုန်းနဲ့ လုပ်လို့လည်းရ诶သူတို့မြန်မာမှာဆုံးမိုဘိုင်းလေးချင်းနဲ့ stream လုပ်နေလေလို့လည်းအများကြီး PUBG mobile နဲ့လုပ်နေလေလို့လည်းအများကြီးအဲ့ဒါနဲ့နာမည်ကြီးနေလေလို့လည်းအများကြီးပါပဲဒါ stream တခုလုတ်ဖို့တော့ကိုနာမည်ကြီးဒါ MSI တို့ပြောကြတော့ desktop gaming desktop တခုစင်စီရမလိုပါဘူးဒါပေမဲ့သူအနေနဲ့ဒီ tools မရှိတဲ့အတွက်ကိုဒီ limitation တခုဖြစ်သွားတယ်ပြောကြတော့ဆက်ပြီးတော့မလုပ်တော့ပါဘူး အဲ့တော့ကျွန်တော်ပြောချင်နေအခုဒီ mess video ရဲ့ message တစ်ခုကတော့ခုရဲ့လူနိုင်တဲ့စွန့်ရည်ကို tools ကြောင့် limitation ဘယ်တော့မှမဖြစ်တော့ပါစေနဲ့ကိုယ်အနေနဲ့ tools ဒီ tools machine လို့ဒါမလုပ်ဘူးဒီဟာမရှိတယ်လို့ဒါမလုပ်ဘူးကိုယ်အနေနဲ့ကိုယ်မရှိရတယ်ကို focus ထားနေတဲ့ဒီကိုယ်မှမရှိရတယ်ပဲရောက်မှာပါကိုလူကျင်တဲ့ပန်းတိုင်တစ်ခုကိုယ်အနေနဲ့ဘယ်လိုသွားမလဲဒါဒီ tools machine ကို okay ရတယ်တခြားဟာနဲ့တွုံးမယ်ဥပမာကျွန်တော်တို့ဟိုရွှေပေါက်တူး machine လို့ဝင်ပေါက်တူးပြောင်းပြီးတော့တွုံးမယ် ပောက်တူပောက်တူပဲကျွန်တော်ကျွန်တော်ကလည်းပြောလို့ပဲဒီဇိုင်းအားရမှာရမှာပဲ။အိုကေရွှေပောက်တူလောက်တော့၊ငွေပောက်တူရဲ့တူအားကောင်းချင်မှတော့ကောင်းမယ်။ဒါပေမဲ့သူ့နေနဲ့အတိုင်းသာတစ်ခုတည်းတော့ရပါတယ်။ကိုလှိုချင်တဲ့ဘန်းတိုင်းကိုကိုဘယ်တော့မှလက်မလျှော့ပဲနဲ့တောင်းနေတဲ့တည်းကိုကရောက်တော့မှသိကြပါရတယ်။ကိုရဲ့ဘန်းတိုင်းရောက်ဖို့ကအတီးကထူးစုံမဟုတ်ပါဘူး။ကိုရဲ့လုံနိုင်စွာကိုရဲ့အတွေ့အကြုံမှအဲဒါကြောင့်မလို့ထူးဆိုတာကကျွန်တော်တို့ นั่นน่ะกิริยาตะคุกบาบะดีแท้ปูပြီးတော့မပော်ပါဘူးဘယ်တော့ပဲကောင်းတဲ့ทูสတခုကိုလက်ထဲမှာရှိနေပါစေကိုကောင်းကောင်းမတော့တော်ဆိုရင်အလှကားပါပဲကျွန်တော်ညီငယ်အပ္ပဆန်တနေ့ခုနေတဲ့တိုင်းမှာလူငယ်တွေအနေနဲ့တည်တည်တိထိုက်တဲ့အကြောင်းအရာလေးတွေကိုแชร์ပေးနေအောင်မို့လို့ကျွန်တော် YouTube Channel လေးကို Subscribe လေးလို့ပြထောက်လဲမမေ့ပါနဲ့ဘူးเนาะ